Mari. Amen. God is good all the time. God is good. Jom kena li tayau, no? Kita akan lay soyau. Kura ijun di atas sini. Nuk barogo saunai bami ijang. Jesus piu romu ba. Tiaronai amwe do yarogo. Mianai bami ijang. Ajanau imiasi go. Penomu ba. Ajanau di mieji boma. Ede pibai. Pinya dorogo. Kwetaro mumu bani. Yesu nama nai. Down by E. Amen. Rasalanja, can you take a seco, second sashi seco pide? Janos gam ho, Piatakin's gar pide? Piatakin got the nodding a night to you, Nazaga, the no nighting, down the meow be made, no? Tigini, you know, you each had a nogabado, Piatakin a pop yare. Suit down a Piakin babio yam le, lupure kama. A chinity yadari, chinity kama, bamia de la surochin. Lukanago, Pianjida Kama, Nalonshi de, Nashi de, Shashi de, Twashi de, no? Now we are a theri, she de, Choka de, she de, Messi, she de, Leshi de, Chiroshi de, Chibuashi de, Kanagua, Amyagi Lotare, no? Dayon Digini Piatakin, General Panzintare Kama, no? Ba John Pitale, Lusu, Piatakin, a Lu, she do ya bale, so that General Nalonduya, no? Digini General Ateshina, Pian Sinchine Kama. Yoma, can you send it Tima Babiola Sulushi? Tinny don't leave or no? Babiola, Pianakin Nogabado, Dinogabado, Jonah Nalong Dimasu, and Jonah at the Dama, Freeway, Luchin Queen Yamabe, no, a people la lime, Dima, Nogabado Gabe, Jonah Rugo Tundina, Yink the Chimpira Nogabado Be, no, Luzga Natamla, Piazaga Natamla, Yuichet Ako Pomabe, Gangi Minglane, Aming Latiroshimanga Chatare by Yimle. Digini Yoma Kanye Sani Digani Sachi de Kama. Ni Goro Teshinjin Lekana Tan Shinjin Lekana Piazaki Netomu de Dol Lekana ni Pizon do Yigo Dino di Puzo Yue Mimi Gogo Piazaki are Saka Chin Dihu do Dino Pu Ado Wogo Pu mi a Jong Piazaki Guna Rogo Tau Tai Dinogo Nga Taito Nozo be e no Janza Gabiola eh. Sene, Yoma, can you send in nigger, Babiola? They know the logi bond nagum song janid. Gaumia doya, nitepwe doya, solin doya, dihudo, Piatake, a lo, she doya di, a bea, pitigo, thin, I me a jong, send along a tickle, binsing way, bond the damp, young legendo, yogja lore, digging it, general, send along a tickle, binsing me, bond the damp, young lebo lure, no? General Ludi Pioris got Nantan Vido General Ateshi Meso in Sosi Tiduamabe, Mateolushin Lang, Yerema, Ateshi, be Yoni, the Ludi, and Yajibe, Holuzga Nantan, Diluzga Nantan, Loga, Yi Chowni, Chi, Taipuri, P, Yinita, Chi, Yi, Dari, Chi, Hobega, Chaja, Bidibaga, Chaja, Fabo, Devo, Chija, Chibido, Telne, Down Pian Yija, Legru, no, Piatkin Peter, Len, Pian Yija, Tu Chaja, Athenoma, see where they look. See the young young people to young yaga to ya amya yaranga amya miya buzo yam pija bio kare sari nema pian yijara. Piatake lekana bono tete matin shao daria. Danyang piatake nete puedo ya bale so that dinita majanza gachonorupiore. Solin do ya dio piatake aludoshi do ya di abea pitigo thin ami chong sing along a thick with pinsi me pundana pion legend do yaja lore. Danyang tonema batabiole. They know the cogo tinte the dine. Tell no yematin bed, Piatakin, the Lutidido, a young jingo, payway, Domudine, and ye? Coco Goliapazo, Timmy, a jow, Nadi, go kind of Jesu dog, and me pule, they know it's been she the mia dog to Rogo, Mata eat it. Now down digging it, General Piatakin, no go about Roga, General Popiat, Habibi. Yoma, can ye set this, send it, set it, them a tapir, Babiole. Ato Jiama, being Jimishi Bellia, sit down the pink, Piatakin, a lodo, do lie you, Ato Jalor. Did you know about Ojida come up by Miale Soloje? I told Jay Yama, Pinin Chimishi Vere. Pinin Chimishi, no? I told Yama. Oh, Macone Yama, Mapin U, Erajarori, Mapina Luriga, eh? Gone Yama Jaro, I told Piatakin Biore, no? Piatakin Aludo, do lie with I told Jalore. Yoma, can you send it, Senima Babiole? Miolinia, Wamiao Jalo, Sia Doka, Yaldoka, Dikan Jalo. Suit down Bana Puji and Mugu, a mere Pujalo. Digging it, you know, no, I'm a Yabales or a Tamajanza Biore, Mionlinia, Wamio Jalore. General Pio Shinjinga do the Banemasang, Janzaga, General Pio Rabi,
ပျော်ရွှင်ခြင်းကကိုရွေးချယ်တဲ့အပေါ်မှာပဲမူတည်တယ်ဘသူကိုရွေးချယ်မလဲတမန်ကျမ်းစာထဲမှာမွင့်လျော်ရင်တမန်ကျမ်းစာကညင်သက်ခြင်းပြည့်ပေးပဲဘုရားသခင်ကပြောတယ်မဿဲထဲမှာပြောတယ်ဝင်လင်း၍ပင်ပန်းသောသူအပေါင်းတို့ငါထံသို့လန်ကြလောငါသည်ချမ်းသာပေးမယ်ဘုရားသခင်ဂတိတော်ကလေချမ်းသာပေးမယ်လို့ပြောတဲ့အခါမလိုချင်ဘူးနော်ဒါကြောင့်ကိုရွေးချယ်တဲ့အပေါ်မှာပဲဘုရားသခင်ကလည်းအပြည့်ပေးတာယောမအခန်းကြီး7 23မှာတန်ရှင်းသောသူတို့သည်ဆင်းရဲသောအခါဝေငှပင်ကန်းကြလောတဲ့အာဂန္တုတို့အားဧသဝတ်ကိုစူးစား၍ပြုကြလောတဲ့။เนาะဒါကြောင့်ဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်ကိုကြားပြီးတဲ့အခါမှာကျွန်တော်တို့နှလုံးသွင်းပြီးအသက်ရှင်ဖို့ဖြစ်တယ်။ယောမ7 24မှာပြောလဲ"သင်တို့သည်ငြင်းဆဲသောသူတို့အဖို့မေတ္တာပို့ကြလောတဲ့။ဒီနေ့အဖြေဒီမှာပဲရှိတယ်။ကျမ်းစာထဲမှာအဖြေအကုန်လုံးရှိတယ်။ဒါကြောင့်ကျွန်တော်အမျက်ဒေါသထွက်တဲ့အခါမှာမကျေနပ်တဲ့အရာတွေကိုကျွန်တော်နှုတ်ကပတ်တော်နဲ့ကျွန်တော်တို့ခြေဖြတ်ဖို့အရေးကြီးတယ်။เนาะသင်တို့ကိုငြင်းဆဲသောသူတို့အဖို့မေတ္တာပို့ကြလောတဲ့။ကျွန်တော်တို့ဘယ်သူငြင်းဆဲနေသလဲ။เนาะကျင့်စေခြင်းကိုမပြုမေတ္တာပို့ခြင်းကိုပြုကြလောတဲ့ဘုရားသခင်ကကျွန်တော်တို့ကိုပြောထားတာဂတိတော်ကနော်ခုနယောမထဲမှာပြောတယ်သင်တို့ဤဖြင်းခြင်းခြင်းသဘောကိုသူတစ်ပါးရှိ၌ထင်ရှားစေကြလောတဲ့ကျွန်တော်ဒီကနေ့အသက်တာမှာအသက်ရှင်နေဖြင်းခြင်းသဘောတော့မထင်ရှားဘူးဒေါသကတော့အမြဲတမ်းကျွန်တော်ထွက်တတ်တယ်နော်ဒါပေမဲ့ကျွန်တော်တို့ဒါဟုတ်ပါနဲ့ပြန်ဖြုတ်ရမလဲတမာကျမ်းစာပဲဖြစ်တယ်ကာမောင်းတဲ့ခါမှာအထူးသဖြင့်ခဏခဏနေ့တိုင်းတွေ့တယ်နည်းနည်းလေးသူများသူ့ကိုအရှိမကိုလကန်လောက်တာနဲ့ဟာဆဲကြပြောကြပြီးတိုက်ကြတော့တခါတည်းနောက်ဆုံးဘုသူရှုံးတယ်နှစ်ဖက်စလုံးပဲခံရတာပဲเนาะဒါကြောင့်မလို့ကျင့်စေခြင်းကိုမပြုနဲ့မေတ္တာပို့ခြင်းကိုသာပြုကြလောတဲ့နောက်ပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲဝမ်းမြောက်သောသူတို့နဲ့အတူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နဲ့အတူငိုကြွေးခြင်းကို၎င်းပြုကြလောတဲ့အခုကျွန်တော်အခြေအနေတွေကိုကျွန်တော်ကြည့်တဲ့အခါမှာเนาะဗမာပြည်ကြီးအခြေအနေတွေအခုတနိုင်ငံလုံးလိုရေကြီးနေတာကိုတွေ့ရတယ်เนาะဖြစ်ပျက်နေတဲ့အခြေချုပ်တဲ့မင်းကုန်းတွေတော်တော်များများထုတ်လာတယ်ဘာကြောင့်ဖြစ်တာလေတဲ့เนาะဘာကြောင့်ဖြစ်တဲ့သိချင်းတမာကျမ်းစာကိုဖတ်ကျွန်တော်တို့ပြောလိုက်လို့ရှိရင်တို့ကြိုက်ချင်မှကြိုက်မှာเนาะတို့လိုချင်တဲ့အပြည့် 100% ပေးမှာမဟုတ်ဘူး 100% အပြည့်ပေးတာဟာတမာကျမ်းစာပဲဖြစ်တယ်เนาะဝမ်းမြောက်သောသူနဲ့ဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နဲ့အတူငိုကြွေးခြင်းကို၎င်းတဲ့16မှာဗာဆက်ပြောလဲအချင်းချင်းစိတ်သဘောတညီတညူရှိကြလောစီဂုံစည်းစိမ်ကိုငက်ွက်ခြင်းမရှိကြနဲ့နှိတ်ချသောသူတို့ကိုအပေါင်းဖော်လုပ်ကြလောငါသည်ပညာရှိဟုကိုကိုကိုမထင်နဲ့เนาะကျမ်းစာကကျွန်တော်ဒီကနေ့ကျမ်းစာအတိုင်းပဲပြောတယ်ပြောဒီမှာယောမအခန်းကြီး7 29ပါပြောလဲအဘယ်သူကိုမြတ်ရန်တုံ့မမှုကြနဲ့တဲ့လူအပေါင်းတို့ရှိ၌တင့်တယ်လျောက်ပတ်သောအကျင့်ကိုကျင့်ကြလောတဲ့ဒီကနေ့ဘုရားသခင်ကျင့်ဖို့ပြောထားတယ်เนาะကျွန်တော်တခါတခါကျွန်တော်တို့အသက်တာဒါကျွန်တော်အမြင်နဲ့ပြောတယ်နေတော့ငါ့စိတ်ဆွေးနေတော့ပဲခံရမှာဘာဖြစ်လဲဖျားသခင်ပေးတဲ့ငြိမ်သက်ခြင်းကဘယ်အရာနဲ့မှယွေးလို့မရဘူး။တမန်ကျမ်းစာထဲကိုနေ့တိုင်းကျွန်တော်ဖတ်ဖို့လိုတယ်နော်။ကျမ်းစာမဖတ်ဘူးဖျားသခင်နှုတ်ကပတ်တော်ထဲမှာမမွေ့လျော်ဘူးဆိုကျွန်တော်တို့ထိမ့်ပေးမဲ့အရာဒီတမန်ကျမ်းစာပဲရှိတယ်။ဘယ်အရာမှကျွန်တော်တို့ငြိမ်သက်ခြင်းမပေးနိုင်ဘူး။အခုအချိန်နေပြောတခြားလူမပြောနဲ့ကိုယ်အိမ်တော်ထဲမှာလူတော်မှတခါကန်ကျရင်အကိုကစကားပြောရင်သူစကားလာပြောရင်ကိုကဒေါသကထွက်ချင်တယ်။ဘာမှမဟုတ်ဘူး။သူများနဲ့ကြတော့ပြည်လည်အောင်ကိုနေနိုင်တယ်။ကိုယ်အိမ်ထဲမှာရှိတဲ့ကိုယ်လူကြတော့နည်းနည်းလေးဆိုပြောလိုက်ရင်ကွာစိတ်ဆိုးချင်တယ်အဲ့ဒါကိုအရန်သတိထားဖို့အရေးကြီးတယ်နော်ဒါကြောင့်ဒီကနေ့ကျမ်းစာကကျွန်တော်တို့ဒီနေ့သွန်သင်ထားတာဖြစ်တယ်အဘယ်သူကိုမြတ်ရန်တုံ့မမှုကြနေတဲ့လူအပေါင်းတို့ရှိ၌သင်တို့ဤတင့်တယ်လျောက်ပတ်သောအကျင့်ကိုကြံစီကြလောတဲ့နော်ဆက်ရှိမှာယောမအခန်းကြီး7 18မှာသင်တို့ဒီတန်းနိုင်သမျှအတိုင်းလူအပေါင်းတို့နဲ့အသင်တင့်နေကြလောတဲ့ပူးခိုင်းတာမဟုတ်ဘူးနော်အသင်တင့်တခါကျရင်သိပူးလွှမ်းကြတခါပူးလွှမ်းရစကားများပြန်ကြပါဗျာနော်အသင့်တင့်နေခိုင်းတာနော်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်ရှင်တဲ့ခါမှာကျမ်းစာကိုကျွန်တော်တို့သတိထားဖို့အရေးကြီးတယ်နှလုံးသွင်းဖို့အရေးကြီးတယ်နော်ကဲဂျာထဲမှာဖြစ်နေတဲ့အရာတွေဖိလိပ္ပိအခန်းကြီး1အငယ်3မှာဘာပြောလဲဆိုရန်တွေ့လို့သောစိတ်တဲ့အချင်းကြီးကြော်သောဂိတ်တိကိုတတ်မဲ့လို့သောစိတ်ရှိ၍အဘယ်မှုကိုပြမပြုတ်ကြနဲ့တဲ့ကျမ်းစာကတော့ကျွန်တော်တို့တဲ့တယ်ပဲပြောတာပဲသူတစ်ပါးသည်ကိုယ့်ထက်သာ၍ကောင်းများသည်ဟုနှိမ့်ချသောစိတ်ရှိ၍တယောက်ကိုတယောက်ထင်မှကြလောဒါအောင်ဒီကနေ့ကျွန်တော်တို့ကိုလေသူတပားတွေဘလောက်ကြီးမြတ်တယ်ဘလောက်ကြီးမြတ်တယ်ဘလောက်နှိတ်ကြနေတယ်လဲဆိုတာကျွန်တော်တို့ကြည့်ဖို့မဟုတ်ဘူးစမ်းစာပါပြောလေသူတပားစီကိုထက်သာ၍ကောင်းမြတ်တယ်လို့ကျွန်တော်အဲ့ဒီစိတ်နှလုံးရှိသွားရင်လေအားလုံးဟပြေလေသွားမှာပဲเนาะဒါကြောင့်သူတပားဒီကိုထက်သာ၍ကောင်းမြတ်သည်ဟုနှိတ်ချသောစိတ်ရှိ၍တယောက်ကိုတယောက်ထင်မှကြလောတဲ့ကိုအမှုရာကိုသာမရှုမမှပဲသူအမှုအရာကိုအချင်းချင်းရှုမှကြလောဒါကြောင့်ဒီကနေ့စမ်းစာကပြောတယ်ကိုအမှုရာကိုမရှုမမှတ်နဲ့တဲ့သူ့အမှုရာကိုအချင်းချင်းရှုမှတ်ကြလောတဲ့ဒါကြောင့်မလို့ကျမ်းစာကကျွန်တော်ခရစ်တော်ကပြောလဲယေရှုခရစ်၌ရှိသောထိုစိတ်သဘောကိုသင်တို့နိုင်လဲရှိစေကြလောတဲ့ဘုရားသခင်အလိုရှိတဲ့အရာပါတယ်
no ဒီ ခဏ ကျွန်တော် ဖះ ចောင်း တာ လာ ပြီးတော့ လာ တာ လာ ကြ တာ ပဲ တချို့ တွေ လာ ပြီးတော့ ပြန် သွား ရင် စကား များ ကြ ရန် ဖြစ် ကြ ဘာ ဖြစ် လဲ တမာ တရား အထဲ တည်း မ ဝင် ဘူး လေ ကောင်း သော မြေ ပေါ် မှာ ကြ လို့ ရှိရင် သူက အပင် ပေါက် အောင် မယ် စား no ဘာ နဲ့ သွား ကြ ဝါ တယ် ဆိုတော့ ဟို ခြုံ တော် ထဲ မှာ ကြ တာ နဲ့ အတူတူ ပဲ no စူး နေ နဲ့ လောက အရာ တွေ ဟို က အရာ တွေ က သူ့ ဂျား မှာ ပေါက် နေ တဲ့ အခါ ကြ မှာ သူတို့ အသက် တာ မှာ ကြားတဲ့ နှုတ်ကပတ်တော်, တမာတရား, အဲ့ဒီ အစစ် က သူ့ အထဲ ကို မဝင် သွားတဲ့ ခါမှာ အမျက် ဒေါသ နဲ့ နောက် ပြီးတော့ သူတို့ အသက်တာမှာ ဟို စူး နော် ထဲ မှာ ခံစား နေရတယ် နော် အမျိုးမျိုး နေနဲ့ အဲ့ဒီ အထဲ က နေ သူတို့ မထွက် နိုင် ရှာဘူး ဒါကြောင့် ဒီကနေ့ ကျွန်တော်တို့ အသက် ရှင် တဲ့ ခါမှာ ဘုရားသခင်က ထွက် ရမယ် လမ်း ကို ကျွန်တော်တို့ တမာတရား ပေး ထားတယ် နော် ဒီ တမာတရား ပေါ် မှာ ပဲ အသက် ရှင် ဖို့ ဖြစ် တယ် ဒီကနေ့ ကျွန်တော် ပြော တဲ့ နှုတ်ကပတ်တော် က သူများ နာ ဖို့ ပြော တာ မဟုတ် ဘူး ကျွန်တော် စကား လည်း မဟုတ် ဘူး ဘုရားသခင် စကား ဖြစ် တယ် နော် ယောက်စီ တိုင်း ဖះ ရှင် ကောင်းကြီး ပေး ပါစေ နော် တန် ရှင် သော ဝိညာဉ် တော် နား လည် တဲ့ ညံ ပေး ပါစေ တန် ရှင် သော ဝိညာဉ် တော် ဖះ နှလုံး သား ထဲ မှာ နှုတ်ကပတ်တော် ကို ထည့် ပေး ပါစေ ကျမ်းစာ ကို ဖတ် ပြီး တဲ့ ခါမှာ လေ ငါ့ ကို ဒီ ကျမ်းစာ ငါ့ ကို ဘာ ပြော တယ် လဲ ကျွန်တော် ကျမ်းစာ ဖတ် နေ့ တိုင်း ကျွန်တော် ဒီလို ပဲ ဆင် ချင် တယ် ဒီနေ့ ကျမ်းစာ ဖတ် တယ် ကျမ်းစာ ငါ့ ကို ဒီ နေ့ ဘာ ပြော မလဲ ငါ ဘယ်လို အသက် ရှင် ရမလဲ နော် လူ အပေါင်း တို့ ရှိ၌ တင် တို့ ဤ ဖင်းခြင်း ရှင် သဘော ကို ထင် ရှား စေ ကြလော တဲ့ ဘုရားသခင် သည် အနီး အပား၌ ရှိတော်မူ ဤ တဲ့ ကဲ ကြည် လူအပေါင်းတို့ရှိ၌တင်တို့၏ဖင်းခြင်းသဘောထင်ရှားစေကြလော့တဲ့နော်ဖျားသခင်သည်အနီးအပား၌ရှိတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ဘယ်လိုအသက်ရှင်မလဲဖျားသခင်ကသူကတိတော်သူပြောပြီးပြီးယောမအခန်းကြီး 26 ကိုမှာပါပြောလဲချစ်သူတို့သူတပါးဒီတင်တို့ကိုပြစ်မာလင်းတဲ့ကဲပြောပြီးနော်ချစ်သူတို့သူတပါးဒီတင်ကိုပြစ်မာလင်းကိုယ်တိုင်အပြစ်ပြန်၍မတုတ်ပြန်ကြနေတဲ့အမျက်တော်ကိုအခွင့်ပေးကြလော့တဲ့ကျမ်းစာလာဒီကငါဒီအပြစ်တရားကိုစီရင်ပိုင်ဤအပြစ်နဲ့အလျောက်ငါဆက်ပေးမိဖို့ထာဝရဘုရားမိတ်တော်မူဤတဲ့ကျွန်တော်ကိုငငယ်တော့ကသူများနံပြားလို့ခေါ်တယ်နှာခေါင်းကတအားပြားတာဟုတ်မှာထဲတဲ့အထိရောက်န
အဲ့နဲ့သူ့အမိကိုပြောတယ်နိသားလေးနှာခေါင်းလေးခြုံသွားအောင်ပြန်ဆွဲပါလားလို့ပြောတဲ့ခါမှာသူကဘာပြောလဲငါနဲ့တူအောင်ဒီလိုပဲထားရမယ်တဲ့အဲနောက်တစ်ခေါက်ကျတော့ပြောလာပြန်သူကဘာပြောလာသေးအတီးတဲ့အတီးမြင်ရတဲ့နှာခေါင်းကတအားပြားနေခြုံအောင်နေပဲပြောတယ်လေနိပုံတန်နဲ့တူအောင်နေလှုပ်မယ်ဆိုတော့ငါတို့ဘယ်လိုလှုပ်လို့ဘယ်လိုမှလှုပ်လို့မရဘူးလို့နော်ဒါကြောင့်ဒီကနေ့ကိုယ့်အပေါ်မှာပဲကိုယ်ရွေးချယ်တဲ့အပေါ်မှာပဲဖြစ်တယ်နော်ဒါကြောင့်သူတပါးကျွန်တော်တို့ကိုယံတုံ့ပြန်နေပြန်မတုတ်ပြန်နေတဲ့အမျက်တော်ကိုအခွင့်ပေးကြလောတဲ့ကျမ်းစာလာဒီကအပြစ်တရားကိုငါဒီအပြစ်တရားကိုစီရင်ပိုင်အပြစ်အလျောက်ငါဆက်ပေးမိတဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့လှုပ်သမျှအရာတွေကလေတမန်ကျမ်းစာထဲမှာကျွန်တော်တို့တဲ့တယ်ပဲကျွန်တော်တို့ပြောထားတာနော်ယောမအခန်းကြီး7 20ပါပြောလဲထို့ကြောင့်တင်းအင်းရန်သူဒီမုတ်သိမ့်လေလှုပ်ကြွေးလောတဲ့လှုပ်ကြွေးရမယ်ရင်ကလင်းတောက်စရာဖို့ပေးလောထို့သောပြုလင်သူဤကောင်းပေါ်မှာမိခဲကိုပုံထားလိမ့်မည်တချို့တွေလည်းအဲ့ဒီမိခဲပုံတာသဘောကျတယ်ဟဲတော့ငါလှုပ်လိုက်လို့ငါပေးလိုက်လို့အခုသူဒီဟိုအဲ့ဒါကြောင့်မလို့နော်သတိထားဖို့နော်ရေးကြည့်တယ်တင်းရန်သူလဲတဲ့အခါမှာလေကိုကဝါကြောဝမ်းမြောက်သူဒုက္ခရောက်တဲ့ကဝါကြောဝမ်းမြောက်နေလေအဲ့ဒီဝါကြောဝမ်းမြောက်တဲ့အရာတွေကဘုရားသခင်တည်သွိုင်းကိုယ်စီပြန်လာတတ်တယ်နော်ဒါကြောင့်သတိထားဖို့ရေးကြည့်တယ်ဒါကြောင့်အဆိုးအားဖြင့်အရှုံးမခံနဲ့အကောင်းအားဖြင့်အဆိုးကိုအနိုင်ယူလောနော်ဒါကြောင့်ဒီကနေ့ဘုရားသခင်ကကျွန်တော်တို့ကိုပေးထားတဲ့အရာဖြစ်တယ်နော်ယောမအခန်းကြီး7:3မှာမပါလို့လေဆိုတော့ဒီနေ့နှုတ်ကပတော်ကပါပေါ်ပြလဲပွဲလုတ်ချင်းတဲ့ကျွန်တော်အမြဲတမ်းပွဲလုတ်တယ်တခါကျရင်မွေးနေ့ပွဲတွေကျွန်တော်လုတ်ပြီးမွေးနေ့ပွဲကဘာမွေးနေ့ပွဲလဲတော့ကျွန်တော်မသိဘူးเนาะတခါကျရင်ဖတ်တဲမှာလဲသွားလုတ်တယ်အကောင်းဆုံးတော့မွေးနေ့ပွဲကဗိမ္မာန်တော်မှာလုတ်တာအကောင်းဆုံးပဲလို့ပြောချင်တယ်အားပေးချင်တယ်တခါကမိသားစုတစုဖျားရှိခိုးတယ်ဖျားရှိခိုးတဲ့အခါမှာသူကလေးက9 9 8လောက်ရှိပြီးကြီးနေပါပြီကလေးကိုเนาะကိုကလေးကိုတုံတင်ရမယ်ပုံသွင်းရမယ်အချိန်ကိုဖျားပေးထားတဲ့အရာနော်ဖျားရှိကိုတဲ့အချိန်မှာကျေးဇူးတော်ချီးမွမ်းတဲ့အချိန်မှာကလေးကငိုးတော့ကားစီးချင်တယ်ကားစီးချင်တယ်ဆိုပြီးတော့နောက်ဆုံးကျတော့အော်လာပြုတ်လာတာများတော့မိဘကတိတ်ချစ်တာကိုသားသမီးတို့တိတ်ချစ်တဲ့အခါမှာနော်သတိထားပြီးချစ်ဖို့အရေးကြီးတာမာလာမာလာမိဘတွေလည်းဆင်ချင်းသုံးသပ်ဖို့လိုတယ်ဟာကလေးအလိုပဲလိုက်ပြီးကားပေါ်တင်ပြီးကောင်းမောင်းထွက်သွားတယ်ဒီမှာတော့ဖျားရှိကိုကြံနေကြတယ်ဖျားရှိကိုပြီးကြတယ်စားကြတောက်ကြတော့ပြီးွားတဲ့ခါမှာထွက်သွားတဲ့သားဖန်းရောင်ပြန်မပေါ်လာဘူးလူတွေကလည်းမိုးလင်းတော့ပြန်သွားကြပြီးအိမ်ရောက်ကြပြန်ပြီးညနေထိဘာမှသတိမကြတော့ဘူးဘယ်ရောက်သွားလို့ဘယ်ထွက်သွားလဲမသိဘူးညတကောင်ကြတော့မှပဲเนาะ
ရေစခန်းကခေါ်လာတယ်နော်နိကလေးနိနိသားနဲ့ဆေးရုံမှာရောက်နေတယ်တဲ့နော်ခလေးကားစီးချင်တော့ကားပေါ်တင်တယ်ကားစီးပေါ်မှာခလေးကမထိုင်တော့ဟူပြေးတီးပြင်းနေအဖေကကားမောင်းပြီးတော့အဲ့မှာတိုက်မိကြအောင်နော်ဒါကြောင့်ကျွန်တော်တို့ဒီသုံးသပ်နေထိုင်တတ်ဖို့အရေးကြီးတယ်နော်ဒီဟာဒီအရာတွေကလေကျွန်တော်တို့သုံးသင်ပြလို့မရဘူးနားလည်နိုင်တဲ့ညာဘုရားသခင်ပေးတယ်ကျွန်တော်တို့အဲ့ဒါနားလည်တတ်ဖို့အရေးကြီးတယ်ဥမာကျွန်တော်တို့ကားစီးတဲ့ခါမှာကားအက်ဆီဒန့်ဖြစ်ရင်ပလစ်ကပါမေးလေခလေးပါသလားလို့မေးတယ်ခလေးပါလို့ရှိရင်ပလစ်ကလေဘာကိုအရင်သွားကြည့်လဲဇစ်ပက်ကိုသူသွားဆွဲတယ်သွားဆန်းကြည့်တယ်ဇစ်ပက်တင်းတင်းချာချာတက်လားမတက်လားသူကြည့်တယ်ဇစ်ပက်ပြုတ်နေပျော့နေညော့နေလို့ရှိရင်အဲ့ဒီဇစ်ပက်အတွက်တစ်ကက်တစ်ခါထပ်ပေးတယ်နော်အဲ့ဒါကျွန်တော်တို့တွေ့ဘူးတယ်နော်ဒါအောင်ဒီကနေ့ကျွန်တော်တို့သတိထားဖို့အရေးကြီးတယ်နော်လှုပ်တဲ့အရာမှာနော်အဲ့ဒီမှာပွဲလှုပ်ချင်းကျွန်တော်တန်းတော့ကျေးဇူးတော်ချီးမွမ်းခြင်းပွဲကပြီးတဲ့အခါမှာတချို့တလီကပွဲလုပ်ပြီးတဲ့အခါမှာဒီမှာတော့ဖျားရှိခိုးပြီးတယ်ပြီးတဲ့အခါမှာတောက်စားကြတယ်ဒါကဖျားသခင်ကိုမထီမိတ်မပြူတာတောက်စားတဲ့ပွဲမှာတော့ဗာပြောလိုက်သေးတယ်ဟာငါတို့ကအရက်တောက်ကြီးနဲ့ငါတို့ကျေးဇူးတော်ကြောင့်ကွာဒီလိုတွေ့ဆုံရတယ်တဲ့ဟာဒါမထီမိတ်မပြူတာတော့ဖျားကုန်လေဖျားသူ့ကောင်းကြီးပေးတာကြွယ်ဝတာအရာကိုပေးတဲ့အရာပေါ်မှာကျေးဇူးတော်ချီးမွမ်းတာတော့မထီမိတ်မပြူတဲ့အရာတွေဖြစ်တယ်ဒါကြောင့်သတိထားဖို့အရေးကြီးတယ်နော်ဒါကြောင့်မလို့ရင့်မျိုးတောက်ကျူးခြင်းနဲ့မတရားသောမိထုံ၌မိဝဲခြင်းနဲ့ဒီနေ့ဒီခေတ်ကာလမှာခဏခဏကြော်ရုံမြင်ရတယ်เนาะဒီအမျိုးသမီးတယောက်ရှိတယ်เนาะသူ့ရဲ့ကလေးမွေးနေ့လောက်တဲ့ခါမှာကလေး9ယောက်ရှိတယ်သမီး9ယောက်ရှိတယ်ဒီသမီးမွေးနေ့ဆိုပြီးကြည့်တဲ့ခါမှာသမီးတွေခေါ်ထုတ်လာတဲ့ခါမှာသမီးတွေကိုကြည့်တဲ့ခါမှာမတရားသောမိထုံထဲမှာအသက်ရှင်နေတဲ့အမျိုးသမီးเนาะကလေး9ယောက်ကရုပ်9မျိုးဖြစ်နေတယ်ဆိုတော့မတူကြဘူးနော်သူကတယောက်တည်းပဲဒါပေမဲ့အိမ်မှာယောက်ျား9ယောက်နဲ့အတူနေတယ်နော်အဲ့ဒါမျိုးတွေလည်းဒီမှာတွေ့ရတယ်နော်အဲ့ဒါမျိုးလေးတွေဒါကြောင့်မတရားသောမိထုံ၌မိဝဲနေတဲ့သူတွေကိလေသာညှဉ်းညွှန်းခြင်းအဲ့ထက်မှရှိနေတဲ့သူတွေနော်အဲ့ဒါမျိုးတွေလည်းတွေ့ရတယ်ဒါပေမဲ့ကျေးဇူးတော်ကဒီမျိုးသမီးကအသက်တာပြောင်းလဲသွားတာကိုတွေ့ရတယ်နော်အသက်သောအသက်တာနဲ့သူပြန်အသက်ရှင်တဲ့အခါမှာသူအသက်တာမှာငြိမ်သက်ခြင်းပြန်ရတယ်ဆိုတာတွေ့ရတယ်ဒါအောင်ဒီကနေ့ကျွန်တော်ဒီနှုတ်ကပတ်တော်ဒီကိုကြားပြီးတဲ့အခါမှာကျွန်တော်ပြုပြင်ဖို့ရန်ကိုဘုရားသခင်တန်ရှင်းတော်ပြီနော်အနိုင်ထက်ပြုပါစေအာမင်ရောက်စီတိုင်းဘုရားရှင်ကောင်းကြီးပေးပါစေနော်ဒီနှုတ်ကပတ်တော်ကအသက်ရှင်တယ်နော်ကောင်းကင်နဲ့မြေကြီးမတည်တော့လဲငါစကားတည်မယ်တဲ့ဘုရားသခင်ရဲ့ဂတိတော်ကလည်းမမာဘူးနော်ဒါကြောင့်ဒီကနေ့ကျွန်တော်သတိထားဆင်ခြင်အောင်မြင်ဖို့အရေးကြီးတယ်ရန်တွေ့ခြင်းတဲ့ဒီကနေ့တစ်ချိန်လုံးမဲ့လူတွေခဏခဏရန်တွေ့ကြတယ်ဘာဖြစ်လို့ရန်တွေ့ခြင်းတာလဲမသိဘူးကျွန်တော်ဒီနေ့ပြန်စဉ်းစားကြည့်ဆန္ဒပြတာလဲဆိုတာလဲသူများစသွားစရန်စတာတဲ့အတူတူပါပဲမကြိုက်လို့เนาะမကြိုက်လို့ဆန္ဒပြတာလဲပါတာပဲเนาะဟိုဘက်ကလည်းသူတို့လည်းခံရတာပဲသူထိုင်နေလို့လည်းမရအောင်ကြာကြာနေလို့လည်းเนาะဆိုတော့ကနှစ်ဖက်စလုံးကလည်းဒါကြောင့်ဒီကနေ့အဲ့ဒီအဖေကနောက်ဆုံးလာလိမ့်မယ်เนาะဘာကြောင့်ဖြစ်တယ်လဲရန်တွေ့ချင်းနောက်ပြီးတော့ဂုံပြိုင်ချင်းအမှုတို့ကိုကျင့်ဆောင်၍နေ့အချိန်၌နေချိန်၌ကဲ့သို့တင့်တယ်လျောက်ပတ်စွာကျင့်ဆောင်ပြုမူကြကုန်အံ့နဲ့เนาะကျမ်းစာကိုကျွန်တော်တို့ဖတ်တဲ့အခါမှာအဖြေအများကြီးရှိတယ်ဒီနှုတ်ကပတ်တော်ကကျွန်တော်တို့အယောက်စီတိုင်းတယောက်စီတိုင်းရဲ့အသက်တာကိုဖော်ပြတာဖြစ်တယ်เนาะပွဲလုံချင်းဘာငါဒီနေ့ပွဲလုံမယ်ဘာပွဲအတွက်လဲရင့်မျိုးတောက်ကျူးချင်းမတရားသောမိထုံ၌မိဝဲချင်းကိလေသာစိတ်ညစ်ညူးချင်းရန်တွေ့ချင်းဂုံပြိုင်ချင်းအမှုတို့ကိုကျင့်ဆောင်၍နေချိန်၌ကဲ့သို့တင့်တယ်လျောက်ပါစွာကျင့်ဆောင်ပြုမူကြကုန်အံ့တဲ့နော်ဂုံပြိုင်ချင်းအမှုတို့ကိုကျင့်ဆောင်ရမယ်တဲ့နော်ဒါကြောင့်မယံတွေ့ချင်းအမှုတွေကိုလည်းညှဉ်းညူးချင်းတွေကိုလည်းကျွန်တော်ရှောင်ဖို့လိုတယ်နော်ယောမအခန်းကြီး73ငယ်74မှာဗာထပြောလဲသခင်ယေရှုခရစ်ကိုယူတည်ဝှဆောင်ကြလောကိုယ်ကာယဤတတ်မဲ့ချင်းအလွတ်ငါမကြံစီကြနဲ့တဲ့ကျွန်တော်ဒီကနေ့ကျွန်တော်တို့ကိုယ်ကာယတတ်မဲ့ချင်းတွေမှာပဲကျွန်တော်တို့အသက်ရှင်တယ်နော်ပါးစပ်ကတိတ်စားခြင်းတဲ့ဒီမှာဘိုက်ကမခံနိုင်တော့ဘူးပြီးခဲ့တဲ့တရက်နေ့ကကျွန်တော်တော်တော်ခံရတယ်ဗဇက်ကတစ်ချိန်လုံးရှောက်စားကြည့်နေဒီမှာမခံနိုင်တာကိုကိုကို control လုပ်ရမယ်လေကိုပဲကိုကကိုရွေးချယ်တာဒါကြောင့်မလို့ကျွန်တော်တို့ရွေးချယ်ဖို့ကကျွန်တော်တော်တော်ပဲဒါအောင်ဒီကနေ့ကျွန်တော်အသက်ရှင်တဲ့ကမှာသခင်ယေရှုကိုခရစ်ကိုယူတည်ဝှဆောင်ကြလောကိုကာယဤတတ်မဲ့ခြင်းကမကြံစီကြနဲ့တဲ့ကျွန်တော်ကိုကာယတတ်မဲ့ခြင်းအများကြီးတတ်မဲ့တယ်မျက်စိကလည်းတတ်မဲ့တာပဲနော်နှကောင်းကအနံ့ထွက်လာရင်လည်းတတ်မဲ့လာတာပဲနေမကောင်းတဲ့လူကတော့နှကောင်းအနံ့မခံနိုင်တော့ဘူးเนาะเนาะနေကောင်းနေချောအနံ့ကကြပြီးတော့အသံနားကလည်းအသံကြားတာနဲ့အိုးနည်းနည်းသူများတလူပြောတာနဲ့ဟာမခံနိုင်တော့ဘူးနားကလည်းနားကြားခြင်းကလင်းမြန်စေတဲ့
No, I'm yet to a genius got nazi, so a chance are 3 hours. No, down the guinea general at that dama, general pubium, we had my chance are general popiachin pide. The guinea general let you know about Ogatun Dina pide. No, critogo you didn't woo some book. No, Kukaya tamachin no go machancy book. Lugaro Kukaya tameda, luchina bo. Dadema da, mumu pure de lucide. No, general is gago, not on biluci, but lupian pime. General Obama piam a pew. Thank you, Jesus. We go to the General Balasura. Maybe I'm you, lem you, bian. You bian dole, bapido, biobian, yo. Sala, no? And up the matia, mati de ludi, piago mati de ludi, damn you, piore. No? Down the guinea, General Ruga, to mea babio, pio, to mea pio de Zagani, Piatti, and now go babio de Soda, Nakambo ye gide, ha? General, do you double ye gide? General Dine, say pure yari. No? Shall be the general to Chayari, where say spoonie jar, salad, those that couldn't take any cone along to in Hava. No? General de Kanagana, pure, di Chaya, di Nokabado, a telema machine to eat the general to Miao Yan Tobia, my bear, say so, my bear. Go di Yadega, Lumion, Neboyan, to eat the Majanza, Nokabado, a tere to him, di Mieji, di Kanago, Tego, Tema, Adi, a cigar, Paulama, Palma, Bejono, Luchin, Queen Yanine. No? Luzoro, Chang Yau, same abunere, Matia, the being pure door to go, menu soon ate. A chamuga told to do the Majam Mimi, Mepping get to Ye Chingo Kanya, you say no pubing, you know, get to Pilly me. Loga met Loga Babole, Tara Piago Colo, you condo a chingo, chin lore. No, Chansa Bure, Pedro Nine with this at the Ago, Chessa lore. Tara Piana, Milon Jin Shilo, Dopuni, Saint Along a Lope Pison, the Queen Pedro Mumi. Dajan Saint Along a Lope Pison, Boya and Draga, Tara Piana, Milon Jin Shilo, Dopuni, Saint Along a Lope Pison, me. Tawra piana mamuela with the chaya dema tome solution or bedoma say lum pima mo. Yoba would do a kindness and set them up your end. Piata cane a strong make the apollo to do puma gonza chindo yaw lame. No dot twenty yaw can you is a garo go nalona to him alore. Anana the gojin tano do pianali, ti sao chin she lame. Think a ma duzia go pay shalin. Think in Zora, John Nalona ain't them a duzia de. And I will pay shama. No? My Peshamachin, Joro, what at the Dama Kanzayau. Dayo season, she ma, Pesan, she ma. Season, she, Pesan, she ma, one of young Nanadu, Miyagi Bay. Dow Jono season, she that take crit or she, eh? Ah, long pizone. Da Sajin, eh, Sarabe. Say them at Danta de Lancho in a nagging sign, I think, Goma Bay. Ah, Sarabe, naggingly. No, Damachi Savo, no. Jono Sayago Pilasu. Salusin, eh? Oh, she say yagan, cozying and all of a salo yard. Sah, the say yagan no guy, ye then a target. At a tida, do a sala luge, any nini lutang no macondo. No, Dajamano, Sado lagong, Toto lagong, Babu mu, Babelo, Piatin, Bono Tin Jabo, ye jive. No, General Atesina. To me, I'm blame lone. No, Dajon digane, Taura piana, Mulo Jin Shilo, Dubuni, Saint Alone, a loop. Low Pizon Yado, a quingo, Pedro Mumide. Gomuyao Taura Piana, Alo, Gurogo Gozalo, Tumia Bab, Yobio, Labio, Yore Kama, Gomuyao Taura Piana, Abube, Yejire, no? Gurogo Gozabare, Dubuni, seeing Domumide, thinking Piamaji, Jango, a linga do lagong. The other pin Pujing, Yago, Monte Yajing, Edelgong, Pobia Domumi, Taura Piashina, Yenwoswane, Gurogo, Nanli, Lore. Mimi Amunai, Anta Dodu, Dine Javino, Mimi Amunai, Anta Dodu. Macano, a chancy dog, pieces, a dog, a change of same bunnet, to Miaco, pure so we panel, and the same bunnet. Turbaco, pure in general, la pure in general bamines, chanza me in a pure dime, now missing in a mo, me piausina. Chanza them a loop, pure, mino to the body, pure kama, mino pure amo, nago pure, mino see in a kama, to the mill see in a mo, nago see in a pia pine lude, general pia pine tapide, no? Down John Lim Wingla and we can boy and we general Piata King at the mini pit. No, Piata King Cordada, Gongi Mingla, we go can jing a coral mudo to period, Yamadon in it. Hada? Dajam the Dingini Chansa got General Rugo, did he judge up beat Hada? Dajam didn't win Zana and Boya, General Kanyu Bobeside. No, Mimi and Munai on that door to Macondo Chansi Dogo, Pizzi Dodu, John Jow, same a bunnet. I'm Yamatuan Ed, Dodda Sego, some pay lord. Piemazi jing and tat don't that or say machine. Piemado to Rudi, patient jing who can ya jalini. Taura piago myolin do to rumuga. Ah, pijal and muga, p
ီတော့ကိုအမွေခံရလိမ့်မည်တဲ့ကျွန်တော်အလုတ်လုတ်တဲ့ခါမှာကျွန်တော်တို့ခဏခဏသူများတွေမတရားလုပ်တာတွေတွေ့ရတယ်ပြစ်မားစီချင်းကပြန်လုတ်ချင်းတယ်နော်ပြန်လုတ်ချင်းတဲ့ခါမှာကျွန်တော်တို့ပြန်လုတ်ရင်ဘယ်သူခံရမလဲကိုပဲခံရတာတော့ဘုရားသခင်အပေါ်မှာကြည်နေတာကျွန်တော်တို့နော်သူ့သားတွေဘာလုတ်နေလဲဒါကြောင့်ကျွန်တော်လုတ်သမျှအရာအတိုင်းမှာအကုန်လုံးကကျွန်တော်လုတ်တဲ့အဖို့ခါရှိတယ်ကျွန်တော်ပြောတဲ့စကားအချင်းကြီးပြောတဲ့စကားတွေကလည်းဘုရားသခင်အပေါ်မှာအကုန်လုံးရေးထားတာဒီနေ့ FBI ကကိုယ်မကြိုက်ဘူးဆိုလို့ရှိရင်ကိုဘာတော့တယ်လီဖုန်းထဲမှာကိုယ်ကင်ပြီးလိုက်နေတာပဲနော်ဘာမှလုတ်လို့ရွှေ့လို့မရဘူးပြောတဲ့စကားတွေအကုန်လုံးကတို့ကိုဖန်တာပြီးသားဒါအောင်ဒီကနေ့ဒီ FBI တလောက်လုတ်နိုင်လို့ရှိရင်ကျွန်တော်တို့ကိုဒီဖန်ဆင်းတဲ့ဘုရားရှင်ကဒါလေးလောက်ကအသေးဖွဲပဲနော်ဒါအောင်သူတို့ပြောဆိုတဲ့စကားမှန်တယ်များအားလုံးကိုအပေါ်မှာဘုရားသခင်မှတ်ထားတယ်တဲ့နော် recording ရှိတယ်သတိထားပါနော်ယုံချင်းယုံမယုံချင်းနေ recording ကိုရှိတယ်ဘုရားသခင်ကနော်ပြမသောသူတို့သည်ပေရှင်းခြင်းကိုခံရကြလိမ့်မည်။ထာဝရဘုရားကိုမျှလင့်သောသူတို့မူကားပြည်တော်ကိုအမွေခံရမည်။ဒီကနေ့ကျွန်တော်ထာဝရဘုရားပဲမျှလင့်တယ်နော်။ဒါကြောင့်ဒီကနေ့နောက်ဆုံးတစ်ပိုက်ကနောက်ဆုံးတစ်ခုကျွန်တော်ပေးခြင်းနဲ့တိကောအခန်းကြီး73နော်တိကောအခန်းကြီး73 4 5 6 9 9 10ပေါ့နော်ကျွန်တော်ဒါဟုနှလုံးသွင်းပြီးတော့အဆုံးသတ်ရအောင်။ဘာလဲနော်ဒီနေ့အိမ်နှုတ်ကပတ်တော်ဘာလဲမြတ်တာသည်စိတ်ရှိတ၏ဂျေဇူးပြုတ်တ၏မြတ်တာသည်ဂုံပြိုင်ခြင်းမရှိဝါကြွားခြင်းမရှိမာမာနမရှိမလျောက်ဝါစွာမကျင့်တကိုအကျိုးကိုမရှာတဒေါသအမျက်မထွက်တအပြည့်ရှိသူဟုမထင်တမတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတသမာတရား၌ဝမ်းမြောက်တ၏ခတ်သိမ်းသောຢာကိုဖုံးတတ်၏ခတ်သိမ်းသောຢာကိုယုံတတ်၏ခတ်သိမ်းသောຢာကိုမျှော်လင့်တတ်၏ခတ်သိမ်းသောຢာကိုသီးခံတတ်၏တဲ့မြတ်တာဒီဖောက်ပြန်ခြင်းသဘောနဲ့အစဉ်ကင်းလို့ဤတဲ့ပရောဖက်ညံတော်၎င်းအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောအခွင့်တော်၎င်းသိပ္ပံတတ်သူ၎င်းကွယ်ပျောက်လိမ့်မည်เนาะအားလုံးဘလောက်ပဲပညာအတတ်ဘလောက်ပဲရှိပါစေเนาะဆရာဝန်ကြီးပါရဂူပဲဖြစ်ပါစေအသက်80ရောက်ရဲ80 80ရောက်ရောက်ဆေးရုံမှာပဇာကြီးဟာပြီးတော့အဲ့ရတဲ့မှာလဲနေတာအဲ့ဒါကိုဆင်ခြင်အောင်မေเนาะတချို့တည်းလဲငယ်ငယ်လေးပဲဆရာဝန်ဖြစ်ပြီးတော့เนาะအင်ဂျင်နီယာတွေဖြစ်ပြီးတော့ဘာမှမလုပ်နိုင်ဘူးအဲ့ရတဲ့မှာလဲနေတဲ့သူတွေအများကြီးပဲငါပညာရှိတယ်ဆိုပြီးကြွားနေပညာရှိတော်လည်းကောင်းမရှိတော်လည်းကောင်းကျွန်တော်ဝါကြွားဖို့ဟာငါ့ကိုဖန်ဆင်းတဲ့ဘုရားရှင်အရာခတ်သိမ်းကိုတတ်နိုင်တယ်เนาะဒီမြတ်တာစိတ်တွေကျွန်တော်အထဲထည့်ဖို့အရေးကြီးတယ်เนาะဒါကြောင့်မို့ဒီကနေ့တိကောအခန်းကြီး73 5 6 9 10ကိုကျွန်တော်တို့နှလုံးသွင်းပြီးအသက်ရှင်ရအောင်เนาะကျွန်တော်အတူတကွဖတ်ရအောင်เนาะအတူတကွဖတ်ရအောင်တိကောအခန်းကြီး73 4 5 6 9 10နော်အတူတူကဖတ်ရအောင်မေတ္တာသည်စိတ်ရှိတ၏ဂျေဇူးပြုတ်တ၏မေတ္တာသည်ဂုံပြိုင်ခြင်းမရှိဝါကြွားခြင်းမရှိမာမာနမရှိမလျောက်ပတ်စွာမကျင့်တကိုယ်အကျိုးကိုမရှာတဒေါသအမျက်မထွက်တအပြည့်ရှိသည်ဟုမထင်တမတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတသမာတရား၌ဝမ်းမြောက်တ၏ခတ်သိမ်းသောຢာကိုဖုံးအောင်တတ်၏ခတ်သိမ်းသောຢာကိုယုံတတ်၏ခတ်သိမ်းသောຢာကိုမျှော်လင့်တတ်၏ခတ်သိမ်းသောຢာကိုတီးခံတတ်၏မြတ်တာသည်ဖောက်ပြန်ခြင်းသဘောနှင့်အစဉ်ကင်းလို့၏ပရောဖက်ညံတော်၎င်းအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောအခွင့်တော်၎င်းသိပ္ပံအတတ်တော်၎င်းကွဲပြောက်လိမ့်မည်ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေအာမင်ကဲကျွန်တော်နောက်ဆုံးအနေနဲ့是